အခုတင်မဲ့သင်ခန်းစာကတော့အဝတ်စားလက်မှတ်သင်ခန်းစာဖြစ်ပါတယ်ဒါကြောင့်မလို့အရင်ဦးဆုံးအဝတ်စားလက်မှတ်ပုံလေးကိုဖွင့်ပေးပါမယ်ဒီသင်ခန်းစာအတွက်ကိုတော့ DVD ချက်ထဲမှာ lesson 08 folder ထဲမှာထည့်ပေးထားပါတယ်ဖိုင်ထဲမှာရှိနေတဲ့ open ကိုနှိပ်ပါကွန်ပျူတာထဲကနေပြီးတော့ DVD ခန်းကိုရွေးပေးပါမယ် lesson 08 folder ကိုနှိပ်ပါမယ် open ကိုနှိပ်ပါလိုချင်တဲ့ပုံလေးပေါ်မှာတစ်ချက်နှိပ်ပါမယ် open ကိုနှိပ်ပါမယ်အခုဒီပုံကိုအရင်ဦးဆုံးစိုက်ချိုးရမှာဖြစ်ပါတယ်ဒီသင်ခန်းစာမှာတော့4စစ်အရွယ်အစားချိုးပေးမှာဖြစ်ပါတယ်2ပေါင်းမှာရှိနေတဲ့ crop 2ကိုယူပါမယ် width မှာတော့4ကိုထားပါမယ် height မှာတော့6ကိုထားပါမယ် resolution မှာတော့300ကိုထားပါမယ်လိုချင်တဲ့ site ကိုရိုက်ထည့်ပြီးသွားပြီဆိုရင်တော့ဒီပုံကို mouse နဲ့ဖိဆွဲပြီးတော့စိုက်ချိုးရမှာဖြစ်ပါတယ်အခုကတော့တကူလုံးပုံဖြစ်တဲ့အတွက်ကြောင့်မလို့အောက်ဘက်ကိုများများလေးယူပေးထားပါမယ်အနေထားကိုသဘောကျပြီဆိုရင်တော့အမှန်ချစ်ပါမယ်အခုဒီပုံလေးကိုဝေစားလဲမှာဖြစ်တဲ့အတွက်ကြောင့်မလို့လဲပင်ရဲ့ခေါင်းရည်ကိုပန်တူးလှီးပေးရမှာဖြစ်ပါတယ်တူးပေါက်မှာရှိနေတဲ့ပန်တူးကိုရွေးပါမယ်အခုလဲပင်ရဲ့မျက်နှာရည်ကိုပန်တူးလှီးပေးပါမယ်ပန်တူးလှီးတဲ့အခါမှာပုံကိုကြီးထည့်ပြီးတော့လှီးပေးရမှာဖြစ်ပါတယ်ပုံကိုကြီးချက်ပြီးတော့လှီးမှသာပုံရဲ့အနားသတ်တွေကိုတည်တည်ချာချာမြင်နိုင်မှာဖြစ်ပါတယ်ပုံလှီးတဲ့အခါမှာအနားသတ်တွေမှာအစတွေကျန်နေမယ်ဆိုရင်ကြည့်ရဆိုးပါတယ်ဒါကြောင့်မလို့ပန်တူးလှီးတဲ့အခါမှာပုံကိုအရင်ဦးဆုံးမြင်ကွင်းကိုချဲ့ထားပါချဲ့ပြီးတော့မှရှင်းရှင်းလင်းလင်းမြင်ရတဲ့အခါကျမှပန်တူးကိုလှီးပါပုံရဲ့အသေးကြီးကိုတော့ mouse မကဲ့အလဲဘိန်းလုံးလေးကနေပြီးတော့ပဲလှိမ့်ပြီးတော့ပဲအသေးကြီးကိုချိန်မှာဖြစ်ပါတယ်စမနဲ့ဆုံးမနဲ့ဆုံးပြီဆိုရင်တော့ selection ပေးပါမယ်ပုံရဲ့အလဲကောင်တက်တဲ့လောက်မှာ mouse နဲ့ right click ကိုနှိပ်လိုက်ပါ make selection ကိုနှိပ်ပါမယ် feather မှာတော့4စစ်ရွယ်စားဖြစ်တဲ့ကြောင့်မလို့ feather မှာ 1% လောက်ပဲထားပါမယ် ok ကိုနှိပ်ပါမယ်အဝတ်စားလဲမှာဖြစ်တဲ့ကြောင့်မလို့အခု selection မြင်နေရတဲ့ selection အနေထားလေးကို layer တစ်ခုအနေနဲ့ပွားမှာဖြစ်ပါတယ် keyboard ကနေပြီးတော့ control J ကိုနှိပ်မယ်ဆိုရင်လည်းရပါတယ် layer menu ထဲမှာရှိနေတဲ့ new ထဲမှာရှိနေတဲ့ layer visa copy ကိုနှိပ်မယ်ဆိုလည်းရပါတယ် layer ကို copy ပွားပြီးသွားပြီဆိုရင်တော့ background layer လေးကိုမျက်စိမိတ်ထားလိုက်ပါအခုဒီပုံကိုဝေစားလဲမယ်ဆိုလို့ရှိရင်တကယ်လို့ပုံဟောင်းဖြစ်နေမယ်ဆိုလို့ရှိရင်တော့မျက်နှာမှာရှိနေတဲ့အဆက်အပြောက်တွေကိုဖျောက်ပေးရပါမယ်မျက်နှာမှာလိုအပ်တဲ့ဟာလေးတွေကိုပြင်ပေးထားမှာဖြစ်ပါတယ်ဒီပုံကတော့ပုံအသစ်ဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုအလင်းမောင်ချိန်ပါမယ်အလင်းမောင်ချိန်မယ်ဆိုတာနဲ့ image menu ထဲမှာရှိနေတဲ့ adjustment တွေက level ကိုနှိပ်ပေးပါ ok ကိုနှိပ်ပါမယ်တကယ်လို့ဒီပုံလေးကို make up တွေပါလိမ့်မယ်ဆိုရင်တော့ make up လိမ့်တဲ့သင်ခန်းစာအတိုင်းလိမ့်ပေးပါအခုဒီမျက်နှာလေးကိုဝေစားထဲတော့မယ်ဆိုလို့ရှိရင်တော့အရင်ဦးဆုံးအဝေစားဖိုင်လေးကိုဖွင့်ပေးရမှာဖြစ်ပါတယ်ဒီသင်ခန်းစာမှာတော့ lesson 08 folder ထဲမှာပဲထည့်ပေးထားပါတယ်အဲ့တော့ lesson 08 folder လေးကိုပြန်ပြီးတော့ညွှေပေးရမှာဖြစ်ပါတယ်ခဲတဲ့ folder ထဲမှာထည့်ပေးထားပါတယ်ဒီထဲကနေပြီးတော့လိုချင်တဲ့ပုံလေးကိုတစ်ချက်ရွေးပါမယ် open ကိုနှိပ်ပါမယ်အခုမြင်နေရတဲ့အဲ့ဒီအဝတ်စားရဲ့အခုမြင်နေရတဲ့ပုံရယ်ကိုနှစ်ခုမြင်နေရတဲ့အနေထားရအောင်လို့ mouse tool လေးနဲ့ file name ပေါ်ကနေပြီးတော့ mouse နဲ့ဖိပြီးတော့ဆွဲပေးပါဒါဆိုရင်တော့ဒီအင်ကြီးရဲ့လူပုံရယ်ကိုမြင်ရပါပြီဒီအင်ပေါ်မှာတစ်ချက်နှိပ်ပါမယ်ပြီးရင်တော့ဒီကနေပြီးတော့ mouse နဲ့ဖိပြီးတော့ဆွဲပေးပါမိမိလိုချင်တဲ့ပုံတွေကိုအင်ကြီးဝေစားရောက်သွားပြီဆိုတာနဲ့အင်ကြီး file လေးကိုပိတ်ပေးရမှာဖြစ်ပါတယ်အဲ့ဒီ file ကိုအရင်ဦးဆုံးနေရာချပါမယ်ပုံတွေကိုအဝတ်စားလဲတဲ့အခါမှာဒီအင်ကြီးကိုအရင်ဦးဆုံးနေရာချရမှာဖြစ်ပါတယ်အင်ကြီးအရွယ်အစားကိုတင့်တော်တဲ့အနေထားနေရာချပြီးမှသာခေါင်းရဲ့ site ကိုအသေးကြီးချိန်မှာဖြစ်ပါတယ်အခုဒီမှာအင်ကြီးကိုအရင်ဦးဆုံးနေရာချပါမယ်အဲ့ဒီမှာရှိနေတဲ့ free transform ကိုနှိပ်ပေးပါမယ် keyboard ကနေ order shift ကိုဖိထားပေးပါအင်ကြီးကိုချုပ်ညင်နေဆိုရင်တော့ဒေါင်လေးတုံးကနေပြီးတော့ချုပ်ရမှာဖြစ်ပါတယ်အင်ကိုနေရာချတဲ့အခါမှာမှန်းပြီးတော့နေရာချရမှာဖြစ်ပါတယ်ခြေထောက်ရဲ့အောက်မှာတော့ဒီကွာဝေးလောက်ဆိုရင်တော့လုံလောက်ပါပြီဒီအပေါ်ပိုင်းကိုနေရာချတဲ့အခါမှာတော့လူကောင်းကိုအရင်ဦးဆုံးစိတ်နဲ့မှန်းပြီးတော့ဒီနားလောက်ဆိုလို့ရှိရင်လူကောင်းလောက်ကရလောက်ပါတယ်ဒီခေါင်းပေါ်မှာရှိတဲ့အနေထားရဲ့ကိုမှန်းပြီးတော့ချရမှာဖြစ်ပါတယ်လိုချင်တဲ့ရွယ်စားရပြီဆိုရင်တော့အမှန်ချစ်ပေးပါ
အခုဒီမှာဝေစားကိုနေရာချပြီးသွားပြီဆိုရင်တော့ဒီဝေစားရဲ့အလင်းမောင်ကိုချိန်မယ်ဆိုရင်အေးမေထဲမှာရှိနေတဲ့အချက်မှန်တွေက level ကိုနှိပ်ပေးပါပြီးရင်တော့ဒီလူကောင်းကိုအရင်ဦးဆုံးအချုံချက်လောက်ရမှာဖြစ်ပါတယ်ဒါကြောင့်မလို့လူလေယာကိုတစ်ချက်နှိပ်ပေးပါမယ်အဲ့ဒီမှာရှိနေတဲ့ free transfer ကိုနှိပ်ပါကီးဘုတ်ကနေ order 8ကိုဖိထားပေးပါဒေါင်လေးတောင်းကနေပဲအချုံချက်လုပ်ပါမယ်ရွယ်စားနဲ့ခေါင်းရွယ်စားနဲ့ချိန်တဲ့အခါမှာပုံကိုသေးလိုက်ကြည့်လိုက်ကြည့်ပေးပါဒီလိုသေးလိုက်ကြည့်လိုက်ကြည့်ပေးမှသာပုံရဲ့အဝတ်စားမှာဒီခေါင်းကကြီးနေလားသေးနေလားဆိုတာကိုမြင်ရမှာဖြစ်ပါတယ်ကြိုက်တဲ့အနေထားရပြီဆိုရင်တော့အမှန်ချစ်ပါမယ်အဝတ်စားလဲတဲ့အခါမှာအဓိကသတိထားတဲ့အချက်တွေကတော့မျက်နှာမှာရှိနေတဲ့အလင်းအမှောင်ရဲ့ကာလာရဲ့နဲ့ဒီအဝတ်စားမှာရှိနေတဲ့အလင်းအမှောင်ရဲ့ကာလာရဲ့ကညီနေရမှာဖြစ်ပါတယ်တကယ်လို့ဒီနှစ်ခုကမညီနေဘူးဆိုလို့ရှိရင်တော့အလင်းအမှောင်ကိုချိန်မယ်ဆိုရင်တော့အေးမေထဲမှာရှိနေတဲ့အချက်မှန်တွေက level နဲ့ချိန်ပေးရမှာဖြစ်ပါတယ်ကာလာကိုချိန်နေတယ်ဆိုရင်တော့အေးမေထဲမှာရှိနေတဲ့အချက်မှန်ထဲမှာရှိနေတဲ့ကာလာဘဲလဲနဲ့ချိန်ပေးရမှာဖြစ်ပါတယ်ဒီပုံမှာဆိုလို့ရှိရင်တော့လက်ကဖွေးနေပြီးတော့မျက်နှာကအနှဲငယ်ညူနေပါတယ်ဒါကြောင့်မလို့မျက်နှာကိုနည်းနည်းလေးလင်းပေးပါမယ်အလင်းရမ်းတင်မယ်ဆိုလို့ရှိရင်လည်းမျက်နှာကဘန်းသွားပါတယ်တင့်တော်တဲ့အလင်းမောင်ရပြီဆိုရင်တော့ OK ကိုနှိပ်ပါမယ်အခုအနီးကပ်လိုက်ကြည့်ပါမယ်လေဘင်းသားဘေးသားတွေဟာမဟာကိုလိုက်ကြည့်ပါမယ်အနှဲငယ်လိုအပ်နေမယ်ဆိုရင်တော့2ပေါက်မှာရှိနေတဲ့ smart 2ကိုရွေးပါ strap မှာ20လောက်ထားပေးပါမယ်ဟာနေတဲ့နေရာလေးတွေကို mouse နဲ့လာပြီးတော့တွန်းပေးလိုက်ပါအခုဒီမှာလေယာမားနေပါတယ်လေယာကိုတစ်ချက်ပြန်သွားပါဒီအနားသားတွေမှာလိုအပ်နေမယ်ဆိုရင်တော့ mouse နဲ့ဖိပြီးတော့တွန်းပေးရမှာဖြစ်ပါတယ်အခုဒီမှာရဲ့အရွယ်အစားနဲ့မျက်နှာရဲ့အရွယ်အစားကအဆင်ပြေပြီးကြိုက်ပြီဆိုလို့ရှိရင်တော့ဒီပုံနှစ်ခုကိုလေယာပေါင်းပေးပါလေယာကိုတစ်ချက်နှိပ်ပါမယ်ကီးဘုတ်ကနေပြီးတော့ control ကိုဖိထားပေးပါလူလေယာကိုတစ်ချက်နှိပ်ပါမယ်လေယာနှစ်ခုလုံးမှာဆက်လက်အပြလေးဝင်သွားပြီဆိုရင်တော့ကီးဘုတ်မှာရှိနေတဲ့ control ရဲ့ E ရဲ့ကိုနှိပ်ပေးရမှာဖြစ်ပါတယ်သူ့ကိုနောက်ခံလဲမှာဖြစ်ပါတယ်ဒါကြောင့်မလို့သူနဲ့တင်တော်မဲ့နောက်ခံလေးကိုဖွင့်ပေးပါဒီသင်ခန်းစာမှာတော့ဒီ DVD ချက်ထဲမှာ lesson 03ရဲ့က BG ထဲမှာထည့်ပေးထားပါတယ်ပုံနှစ်ခုကိုမြင်ရတဲ့အနေထားအရအောင်လို့2ပေါက်မှာရှိနေတဲ့မူတူကိုယူပါမယ် mouse နဲ့ဖိပြီးတော့အပြင်ကိုဆွဲပြီးတော့ထုတ်ပေးရမှာဖြစ်ပါတယ်နှစ်ခုမြင်ရတဲ့အနေထားရောက်ပြီဆိုရင်တော့ဒီ background file ကို mouse နဲ့ဖိပြီးတော့ဒီထဲကိုဆွဲပြီးတော့ထည့်ပေးရမှာဖြစ်ပါတယ်လိုချင်တဲ့ပုံထဲကို background ရောက်သွားပြီဆိုလို့ရှိရင်တော့ background file ကိုပိတ်ပေးပါ background layer ကိုလူ layer ရဲ့အောက်ကို mouse နဲ့ဖိပြီးတော့ရွှေ့ပေးရမှာဖြစ်ပါတယ် background ပုံရဲ့ size အသေးကြီးကိုတော့ edit မှာရှိနေတဲ့ free transfer ကိုနှိပ်ပါ keyboard ကနေ order 8ကိုနှိပ်ထားပါဒေါင်လေးတောင်းကနေပဲအချုံချက်လောက်ရမှာဖြစ်ပါတယ်တခါကြလို့ရှိရင်ဒီ site ကြီးကအရင်ကြီးနေမယ်ဆိုလို့ရှိရင်ဘယ်နာကနေအချုံချက်လောက်ရမှာမှန်းမသိတော့ပါဘူးဒါကြောင့်မလို့အရင်ဦးဆုံးဘိန်းလုံးလေးနဲ့ချုံလိုက်ပါခြုံပြီးတော့ဒီလိုမျိုးမြင်နေရတဲ့အနေအထားရောက်တော့မှအချုံချက်လုပ်ပေးပါလိုချင်တဲ့ပုံစံရပြီဆိုရင်တော့အမှန်ချစ်ပါမယ်အခုဒီလူပုံလေးကိုဒီပုံရဲ့အလဲကောင်တက်မှာထားခြင်းနဲ့ဆိုရင်တော့လူလေယာပေါ်မှာတစ်ချက်နှိပ်ပေးပါစလက်ထဲမှာရှိနေတဲ့ all ကိုနှိပ်ပါမယ်layer menu ထဲမှာရှိနေတဲ့ alignment layer to selection ထဲမှာရှိနေတဲ့ horizontal center ကိုနှိပ်ပေးပါဒါဆိုရင်တော့လူ layer ကအလဲကောင်တက်ကျသွားပါပြီလိုချင်တဲ့အနေထားရပြီဆိုရင်တော့ selection ဖြောက်ပါမယ် keyboard မှာရှိနေတဲ့ control D ကိုနှိပ်မယ်ဆိုရင်လည်းရပါတယ် select ထဲမှာရှိနေတဲ့ delete select ကိုနှိပ်မယ်ဆိုလည်းရပါတယ်လေဘေးအနားသက်တွေကိုလိုက်ကြည့်ပေးပါလိုချင်တဲ့အနေထားရပြီဆိုရင်တော့ file ထဲမှာရှိနေတဲ့ CS ကိုနှိပ်ပါမယ်မိမိလိုချင်တဲ့အခန်းထဲမှာသွားပြီးတော့တင်ထားပေးပါမယ်ဒီပုံကိုတစ်ခါတည်းတန်းထုတ်မယ်ဆိုရင်တော့ file name မှာမိမိလိုချင်တဲ့ file name တစ်ခုကိုရေးပါ
format မှာတော့တစ်ခါတည်းထည့်ပြီးတော့တင်တော့မယ်ဆိုလို့ရှိရင်တော့ JPEG ကိုရွေးပါမယ်ဒီပုံကိုပြင်အောင်မယ်ဆိုရင်တော့ PSD file နဲ့ရွေးပါမယ်အခုဒီမှာ JPEG ကိုရွေးပါမယ် save ကိုနှိပ်ပါမယ် OK ကိုနှိပ်ပါမယ်အင်နိုကန်တွေမှာတော့အရေးမထည့်လဲရပါတယ်ဒီအောက်လေးမှာအရေးအနည်းငယ်ထည့်ပေးမယ်ဆိုရင်တော့ပိုကောင်းပါတယ်